องกลายเนี่ยไปเนี่ยนะจอกับลูยามไม่ขึ้นเนี่ยป่ะแล้วล่ะโหไทม์อ่ะยามไม่ขึ้นนามเจี๊ยสรนามเจี๊ยนี่แหละถ้ามาท้ายนี่หนูหน่ายได้เปลี่ยนแล้วโยช่อๆกองนี่ท้ายไหนเปลี่ยนแล้วถูกดิท้ายนี่หนูหน่ายได้เปลี่ยนแล้วโยช่อๆกองนี่ขึ้นไปแล้วเปลี่ยนแล้วก็นับแฟยูๆดูเปลี่ยนแล้วก็ส่งดิส่งจอဒီဘက်ကလည်းကိုယ်ကလည်းမကောင်းလို့ပြောရပြန်ပြီးပြန်လှမ်းပြီးတော့ပါနော်အားပေးနေတဲ့ကပ်ဘလူးရေတဲ့အားပေးပါဆက်ရရဆက်ရရနေကုန်နေတယ်တဲ့အဲ့တော့ကျွန်တော်တို့ကမလုပ်တဲ့ဘူးပြ။မလုပ်တဲ့ဘူးကျွန်တော်လည်းအဲ့ကျွန်တော်ရှုံးတာများလို့စိတ်ညစ်လို့လည်းကျွန်တော်နောင်းနေဆိုခိုင်းနေ။ကျွန်တော်ကတွေ့ပေးလိုက်တာဒီဘက်ကပွဲကောင်းတယ်ကျွန်တော်လည်းပြန်တယ်။အားကြောင့်လို့ပါ။ကျွန်တော်တို့ကဒီမစမလုပ်တဲ့ဘူး။ဒီမှာရှုံးဟုတ်ကဲ့ပါ။ဒီဆိုပရမမပါတယ်ဟုတ်ကဲ့ပါဗျ။ရှုံးပြီးတော့ဒီလိုမျိုးရှုံးနေကြတာ။မင်းကကုန်ပြီတဲ့ဥပ္ပံတော့ပြောတာမင်းကုန်ပြီဆိုတော့မျိုးတမလည်းမကစားဘူးဟုတ်ကဲ့ဟုတ်ဟုတ်ဒီဖုန်းတော့ကျွန်တော်မကနေတော့ဒီတော့နေတယ်ဒါတွေဒီလိုဆိုတော့ဒီဘက်ကဒီဘက်ကမအောင်ဆောင်ပေးထားတယ်လေဒီဘက်ကမင်းအားမင်းအားသိနေရာပြောင်းသွားအချိန်ပြင်မှာတဲ့သူကပြောတာဟာကောင်းလိုက်ကောင်းတဲ့နာမည်ကြီးနေတယ်ပြန်တယ်။ကချေခွန်းနဲ့ကောင်းမှာနော်။ကြီးပြန်လာပါထိုင်းနေကိုကောင်းကောင်းလေးတူဝဲနိုင်ကြတဲ့ပြန်တော့ဖြစ်ပါတယ်။ဟုတ်ကဲ့။ဘာလို့ပါ။ကပ်ဘလူးမရပါဘူးတကယ်ပါ။ဟုတ်ကဲ့။နေနေပါဆိုတော့ကောင်းရဆိုတော့ဒီနေ့ဟောတူတာပွဲမရှိဘူးလား။တူတာပွဲရှိလား။မရှိပြီမှန်ကန်လေ။တူတာပွဲရှိလား။ရှိတယ်ရှိတယ်။တူတာပွဲရှိတယ်။ကပ်ဘလူးတစ်ဆယ်ဒီကပ်ပြီးတူတာပွဲရှိတယ်။တူတာပွဲရတယ်။တူတာပွဲပြီးရင်လာမှာ။ကပ်ဘလူးကပ်ဘလူးပြီးရင်တူတာပွဲလာမယ်တဲ့။ဘေးကကိုတယောက်ပြောတယ်။အခုဟိုဘက်ကနှုတ်နေတယ်ဟိုဘက်မှာလည်းကျွန်တော်နေဦးကဒီမှာအထိုင်ချပြီးတော့ဖြစ်နေတယ်ဘယ်လိုသားကြီးလဲဘယ်လိုလဲဘယ်လိုပါရှိသေးလားဘယ်ဆောက်ကဲကဲဆောက်ပါပြီကျွန်တော်ဆက်တော့ဘာလို့ရိုးရိုးထိုးဟာနော်ဆေးရပေးပါဘယ်ဘက်ကနေတောင်းနေမှာကိုရှင်ကြီးကိုရှင်ဘယ်လိုမြန်မာကိုထူချာကိုလေးမြတ်ကျွန်တော်ရေတက်မပြေဘူးတော့တော့တော့ဆောင်းတာမဆုံးဘူးဟိုဘက်ကိုသွားထွက်နေတယ်လေလေလေးတင်ပြပါဦးမောင်တော်ဘုရားကျွန်တော်ကတော့ဘောမြန်မာလေးအဲ့ဒါရက်နဲ့ပေါ့ဘောမြန်မာကတော့ဘာမှမလဲနေရာမရှိတော့ဘူးအကျက်ဘောမစားပါပြီဝါလာဖြစ်ပါပြီဆက်ကြည့်ပါပါဘာလို့ဝါလာကဘူးဝါလာဖြစ်ပါကြီးဘောမြန်နေမှာရိုးရိုးဒါပြီးဘာနဲ့ဆောက်လဲဘောလာကဘူးတက်နေတာဖြူနဲ့အဝါခန့်နေကြတာပေါ့ဘောလာဖိုက်တာလေသူကမဲမဲစားတယ်ဘောမြန်ကဘူကဖိုက်တာလေပျောက်နေတော့ဒီကတော့နေနေဒီကမရှိရဘူးဘူကဆွန့်ရတာတက်နေလာဝမ်းပြသွားပြီ။ပြင်းတော့ကြောင်းတော့ကြောင်းပြပါဦးနော်။ဒီလေးလေးကတော့ကြောင်းလေးကိုပြစ်ထူတာ။အင်းလေးကတော့ပါလေ။ဂျန်နရစ်ကတ်ဝေးတော့ဘူးဆက်ပါရလား။1လက်ပါ။ကပ်ဘလူး1လက်ပါကွာ။ဟုတ်ကဲ့နော်။ခြေရဆိုတော့ခြေရတိုင်းမခတ်တာပဲနော်။နှိမ့်တာမြင်တာကဒါသူတို့ဆုံးဆိုင်တိုင်းတော့ခတ်တဲ့လူတွေမရှိပါဘူးနော်။လက်ပါ။လက်ပါ။ဒါပဲရှိနေတယ်။ကပ်ဘလူးတော့ရှိနေတယ်။ဒူးလက်ဖြစ်တယ်ကွာ။ဟဲ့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 ဒါလည်းလေကောင်းပါလေဗျာလက်3ပါဗျာဘာကြီးอ่ะဘာလိုက်တာကျဆမတ်ကျဆမတ်လေးပါနော်အထူးရကျဆမတ်လို့ပြောဗျာကောင်းတယ်ဗျာပြန်လာမိထားတယ်အော်ကောင်းပါဗျာကောင်းဟိုကစ်တိုက်လိုက်တာပိုက်မကျော်ဘူးဗျာဘာလဲလာနေနေကြည့်ရင်းနေစိတ်လေးတွေတင်းတော့တွေ့ရသတိလက်ပဲသတိလက်ပါဗျာနော်လက်3ပါလက်3ပါဗျာဟာဒီဟာသားဗျာနင်းညာဝိုင်းနင်းညာဝိုင်းမတည့်ရဘူးဟုတ်တယ်ဗျာနော်စာပေကကြည့်ရတာလေဗျာ
我这家前面那家伙呀，我的我担心嘛，这个又叫了，然后嘞，这个又悄悄跟我叫出来。我前面那家伙看你的。啊，又悄悄来就买点肉来嘛。啊，就是的，可以的，可以的啊，可以啊。来，这里吧。把勒下，把下表呀。1-3 吧，这。放屁话的呢？哎呀，好的吧，那把侬阿贝尼阿贝拉接住你嘛，晓得吗？你威吧吧哟。3-1嘛，好，我个没事吧？老马呀，这不嘞？啥嘞？没有老土话的呢？4-1嘛，这。1-4吧。1-4呀。2-4吧，那边那啥被包的？2-4吧，这。2-4吧，别。有个人阿平，你好干嘛？就是对吧？那我呢？先拍那个玻璃，讲起来，因为羊那对的吧，都是俺民族的羊。那怎么太奇怪一点？那最多拍多少一点？那按照我来过。3-4吧。没有了，哎，不露脸的羊。还有了。没有没有，是先拍的。哦，接触的嘛，要这种季节，我来你要下季啊，等于都有一样，人家来弄的，要么来他妈的，你干嘛？好嘞吧，我们这头弄了，好的。好，弄了，再填了阿飞的，好。去准备考了。好了，好了，来。我阿爸在那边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 我阿妈就话了，不要呀，这里一个人不包了，包嘛，你要包嘛，包嘛，人家都所以说了，我阿妈就话了，可以啊，啊，电脑个是，我这伢搞那的手里面有两包啊，忘记不回来了，我这不包多少来着？好，好，拜拜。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 没有了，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 没有5-55-4马汉呢？马汉呢？商家呢？
ကျွန်တော်လည်းဘောင်းမရောက်ပါလို့ခေါ်တယ်ဆက်ဆက်ကျွန်တော်လည်းဘောင်းမရောက်ပါဘူးအဝေးကျွန်တော်ကငရှိတော့ကနေလိုက်လို့နေတာအဲ့ဒီဘောင်းကြီးဘောင်းကြီးပါလေအဝေးကလည်းရှိတော့ကနေလိုက်လို့နေတာအဲ့ဒီဘောင်းကြီးဘောင်းကြီးပါလေအဝေးကလည်းရှိတော့ကနေလိုက်လို့နေတာအဲ့ဒီဘောင်းကြီးဘောင်းကြီးပါလေအဝေးကလည်းရှိတော့ကနေလိုက်လို့နေတာအဲ့ဒီဘောင်းကြီးဘောင်းကြီးပါလေအဝေးကလည်းရှိတော့ကနေလိုက်လို့နေတာ
ဟာကကြီးနိုင်ပါတယ်လူလူစုံတက်ဆိုတယ်ဖိုင်စစ်ပါဗျပြန်လာစားပဲတမတက်ွားဗျဝမ်ဝမ်ဝမ်ကေမင်္ဂလာပါဗျဒီဘက်ခတ်သွားသေးတယ်ဗျဒီဘက်တွေတော့သူလာတာမချားမိဘူးဗျပြန်လာမယ်ပြန်လာမယ်ပါလေကြီးအောင်မယ်ခဏတော့ဖိုင်စစ်ပါဗျဖိုင်စစ်ပါစောနာပြန်လာပါတုံးနိုင်ရစစ်ပါဗျာဟုတ်ပါပြီ။ဟုတ်မှတ်တူပါဗျာနော်။ကင်မရာတုံးလိုက်ပါလေ။မှောင်နေတယ်။မမှောင်ဘူးဗျာ။မှောင်နေရ။မှောင်တာမှောင်နေရ။မှောင်နေရ။ဟိုဘက်ကရဟိုဘက်ချမ်းမရပူနေလို့။အလင်းရဟိုဘက်ကတိုးတာတော့မှောင်နေဗျာ။ဟုတ်မှတ်တူပါဗျာ။ရင်းတဲ့ရမှာတုတ်ကြီးနဲ့မထက်ဘူးလားဗျာကိုတုတ်ကြီးတော့ကဘူးဖြစ်နေတယ်50လောက်ဖြစ်နေတယ်50လောက်ရှိတယ်တက်တာမင်းတို့ရုံးတယ်အဲ့ဒါလည်းတော့မယ်ဆိုပြီးရတယ်ဆိုပြီးရတယ်စစ်အောင်မတူပါဗျာငါတော့နေတော့ယူမယ်ငါတော့နေတော့ပြေရှင်းဟုတ်ပြီဆယ်ရှိတဲ့ဆိုင်ဟာဗျာငါတော့ဆယ်ရှိတဲ့ပေးနေပါတယ်ပြန်လောတော့မကြေးပြန်ပောက်ပါလေနော်ဆယ်ရှိတဲ့ဒီမလို့တော့ဒီမဲ့ပြောတာတွေပါတော့ပြောတာဟုတ်လားအာကာလိုက်ပါဘူးကိုရေးတဲ့နှစ်ဖက်လုံးနဲ့ချင်းမင်းသားဆိုတဲ့ဥပန်းဆော့စီခြင်းတယ်အဲ့လိုတော့မဟုတ်ဘူးလို့ပြောဟိုကလေဟိုစစ်အောင်မတူပါပဲဗျာနော်ဒီဘက်ကပြောတာလည်းအဆုံးသက်ကွန်ပျူတာ10အော်အဲ့ဒါပြောအောင်ဗျာနော်ကျွန်တော်ဘက်ကကြည့်လို့ရသေးလားတဲ့မရအောင်ဗျာနော်ကျွန်တော် live လွှင့်နေပါပြီဂျေးမလုပ်ဘူးတော့ဂျေးမလုပ်တော့ပါဦးဗျာနော်အဲ့ဒါတို့ဘူတောင်းကနေကြောက်တယ်ဆက်ပါဦးဦးရီရရှိပါလားနာမည်တော့ကြီးကြတာပါ7 10ပါဗျာကဘူကခြေကုံနဲ့ထည့်လိုက်တဲ့အတွက်အမှန်မရဘူးဗျာနော်ကဘူကခြေကွင်နဲ့ဂုံးနဲ့ပဲဗျာမင်းမယူသေးဘူးဗျာဘာလို့လဲနောက်နေဆောက်တယ်ဟောပြန်ပြောတယ်ဟုတ်တယ်ဟောရောက်ကြပြီလားဟုတ်တယ်ဟောတယ်ဘာလို့မင်းကတော့မယူသေးဘူးတော့ငယ်သေးတယ်ပြောငယ်ပါသေးတယ်ပြောတယ်သူ့ကိုငယ်ပါသေးသေးတို့ပါတယ်ကောင်းပါလေဗျာနော်ပြန်တော့ရမာယာကောင်းတမရရှိသွားပြီဗျာအဲ့စစ်ပါဗျာနိုင်မဲ့ဘက်က3နှစ်လောက်ယူနေပဲလေရသေးလားဟုတ်ကဲ့ပါနော်ပေးတယ်ဆိုတော့ယူပါလေဗျာကိုပြေဟိုမကြီးကကျေဆိုးပိုင်ရင်နော်ပြန်တော့မရပါဘူးကြီးကလက်ကလေးလိုက်တော့ပါလေဗျာပေးခြင်းလွှဲလိုက်ပါဗျာနော်ယူပါလေပြန်တော့မရပါဘူးဘုံမတူကမင်္ဂလာဗျာနော်အားလုံးပဲကျေးဇူးတင်ပါဗျာအဲ့စစ်ဝင်ချိန်လာပြီဗျာဒီကဘေးကြီးနေတာလားတက်ပြောရအောင်ချင်းမစတာစစ်ကြောင်းနေတယ်ခုနကအေးစစ်ပါဗျအေးစစ်ပါဗျဘုံမလည်းဗျာနော်ကျွန်တော်စာပဲကလုံးတက်ပေါက်တယ်ဗျ9 10ဖြစ်သွားပြီဗျကိုယ်ကျလာတပတ်ထည့်ရသွားတယ်ဗျာနော်ကိုယ်လည်းမလာဘူးလားဘုံမလည်းဗျာ YouTube ကဘယ်လိုင်းနဲ့ဖြစ်ကြလဲစစ်နိုင်ပါဗျာနော်ပြန်လွှမ်းရခြင်းမှန်ကတော့ကွတ်တီပဲဗျာဒါပေမဲ့မလိုက်နိုင်ဖြစ်သွားပြီနော်ဒါကထိုင်ရလားဟုတ်ပါတယ်ဗျာကျွန်တော်ဥရောပမိတ်ဆွေအဖိုးကြီးတယောက်ပါဗျာအာစစ်နိုင်ပါစစ်နိုင်ပါ KTV ရဆော်လေးပြန်ဖို့ဆောင်းမပြန်လွှမ်းကိုမပါ KTV ရဆော်ဥဒါအကြောင်းကြီးရောက်မပြောနဲ့နော်ဒီမှာသူ့ဖေပါရှိတယ်ရှင်သမားတွေထဲမှာဗျာ7 9ပါဗျာတက်တယ်မတုံဘူးလေခေါင်းသားကြည့်လို့ပုံနေတယ်ဗျာဟုတ်ပါဆွေးနွေးရည်ဒီကားကြဟာ7 9ပါညာဆွေးနွေးပြတော့ပါဘယ်လိုတူတာအသက်19 20 9 7ပါဗျာ9 7 only only အာဂမီပါလို့ဟုတ်တယ်မလွယ်တော့ဘူးဒါဆိုပြခေါင်းသားဒီဘက်ကအဆုံးသက်တယ်9 7ပါဗျာသူတို့ကွက်ဆက်ထားသေးတယ်။ကောင်းပါလေဗျာ။နော်ပြန်တော့ service လုံးပောက်သွားပြီဗျ။ရောရောရောအခြေခံဆက်ခဲ့တယ်ပုံမှန်ရရှိတယ်။ Let's 7ပါဗျ။ Let's 7 Africa ပါဘူး။ဟုတ်ပါလေ။ကပူကအာဖရိကပါ။ဟုတ်ကောမတရားဘူးမဟုတ်ဘူးကြာသူတို့တယောက်ယောက်ကြိုက်လို့ချတာ။
ပါနာမည်တော့မဖတ်မရ7 လက်ပါငါပြောဒီဘွဲရတယ်ခြေလက်မမြအောင်သူတို့7ခြေဆန်းနေတယ်ခက်ကြတယ်အဆုံးတက်ကတော့ဦးဆက်ခါကျောင်းကောင်းပါလေဗျာပြန်ပြန်တော့ကျွန်တော်ကောင်းတယ်ဗျာနော်ပြန်ဆယ်ထားတယ်ဗျာအဲ့လက်ဖြစ်သွားပြီဗျာအမှတ်ကတော့သူတွင်ကိုတွင်မှာပဲဗျာနော်ဟုတ်ပါဘူးတော့မ 3K ဖြစ်သွားပြီဗျာမင်္ဂလာပါဗျာတမန်ထားရတယ်ဗျာနော်ကျွဲဖြစ်သွားပြီဗျာအဲ့လက်ပါဟုတ်တယ်ကျွန်တော်အဲ့လက်ပါအဲ့လက်ဖြစ်ပြီဗျာအဲ့လက်ဖြစ်လာတယ်ဗျာလက်အဲ့ပါဗျာကျွန်တော်တို့ဆိုင်ရောက်ပြီဟုတ်တယ်နော်ဒါကဒီပွဲတဲပွဲဖြစ်မှုများသွားပြီဗျာနော်တဲပွဲကြီးကြီးပွဲမဟုတ်ကြီးပွဲလေအဲ့ဒီတော့တော့တယ်လူသားဘွာတွေကဖြစ်ဓာတ်တီတွေကဖြစ်ပေါ်လာတယ်ဘွာဒီဆန်းနာမည်တရင်ကျမဝတ်လာပြရတယ်နဲ့အော်ကောင်းတယ်ဗျာနော်ချင်းမှန်နော်ကွတ်တီပဲဒါပေမဲ့ဆယ်လိုက်ဦးဗျာဘွာတော့ပြရတယ်ဗျာနော်ငါလူမဆိုးပြန်နေတာအဲ့လက်ပါဗျအိတ်လက်အိတ်လက်ချင်းပြင်းမျိုးလေးမလာဘူးလားချင်းပြင်းမျိုးလေးဆိုရှိလို့လားဗျမနောက်ပါနဲ့ဗျာကဘလူးမိလားချင်းနဲ့မိလားဟမ်ဆိုစချင်းနဲ့မရဘူးလားဟိုးဟိုးလေဗျာဘယ်နဲ့ထမိတယ်ဒါကတော့မရဘူး။မင်းနဲ့မိရဲ့အေးစေ။ကောင်းတယ်ဗျာ။တော့နှစ်ဖက်လုံးကတော့ 290 သူတို့ကိုပုတ်ပဲဗျာ။ဟာ။ဟုတ်ပါပြီ။အဲ့ဒီရောပါ။ကိုကြည့်ရပါတကယ်။အဲ့ရှုံးနေတာကိုကြည့်ပါ။ဟုတ်တယ်။ကိုမဲခေါင်းကြီးကိုတာတာ။ဟုတ်တယ်။ဒါကြောင့်ပွဲပြီးမှကြည့်လာတယ်။စမ်းရရတော့ပါလား။ဟုတ်တယ်။လက်အိပ်ပါဗျာ။ခက်ကြီးမလို့နေဖြစ်ဖြစ်ခံတယ်ဗျာ။ဟုတ်ပါတယ်။တော့ပတ်သက်ရင်ကတ်တာကြတော့သူတို့ကပတ်သက်တော့လကားမရအတွက်သူတို့နိုင်မယ်ထင်လို့ကတ်တာနိုင်မယ်ထင်လို့ဆက်တာကြီးပဲဗျ။အဲ့တော့မမြအောင်ဆိုတာမရှိဘူးကျေးစားမှာ။သိရှိတာတာမယ်ထင်လို့ကတ်ကြတာနော်။ရရတယ်ဗျာနော်။ငါးစားဖြစ်သွားတာဗျာ။ညအိပ်ပါဗျ။ဟဲ့နော်။ဟုတ်ပါတယ်ကပူကလူပြောပါနော်ခလေးနှစ်ယောက်နဲ့။ဒီကဆယ်မှတ်လိုက်ပါဆယ်မှတ်ရှင်းမှတ်ညာတော့ဆယ်မှတ်ဟောပါလေတော့ဒါပဲနိုင်လို့ထွက်လာတာ။ဒါပဲဝင်ပဲလား။ကြားပါလေဗျာနော်စေကွက်တီပါပဲဗျာနော်တက်တက်နေမချမ်းပြဖို့ပုတ်ခနေပဲအိတ်လက်ပါဗျာအိတ်လက်ပါဘောလုံးပဲအားကောင်းပါလေအိတ်ပါဗျာ W တို့ပြန်လာဖွင့်တို့အားလည်းမြပါလေကြောင်ကြီးရဲ့ကြည်ဒီမှာကဲတဲ့ပုံလက်အိတ်ပါဗျာဟမ်ခေါချိုးကိုင်းနီးနေကြာနေလားကွေးကဝါနေလားဒါကျွန်တော်တို့လည်းဟွာလေကိုလည်းပဲအဲ့ပါဟုတ်ပါပဲဒါလောက်ပဲရမယ်ကိုဒီအုပ်ပုံမဲ့လေကိုဒီအုပ်ပုံမဲ့ကိုမဲ့ကိုမဲ့လို့ကောင်းပါဗျာကဘလူးစေထားဗျာကျွန်တော်နောက်ထပ်တမထမရရှိပါတယ်ကျွန်တော်တုံးတုံးကျွန်တော်အပေးနေတာလေဟုတ်ပါပါဘုရားကျွန်တော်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 တိတ်မကြိုက်တတ်ဘူးအဲကြောင့်တွဲအိတ်ပါဗျာကောင်းပါတော့ကဘလူးရဲ့မာယာကောင်းအိတ်တွဲပါဗျာတွဲပြန်ဖြစ်နေဗျာကဘလူးရှင်းနေကျွန်တော်ဆက်နေမှာရဲထက်ကဘလူးကလည်းကယ်လို့မရဘူးစိတ်ပြက်နေတာပဲရဲထက်တယ်ရဲထက်ကိုယ်လည်းမဟုတ်ပါဘူးကြာသူလည်းကြားတော့တော့ခတ်မှာပေါ့မရတော့ဘူးကောင်းပါတယ်ကောင်းပါလေကောနော်လမ်းနေရာနဲ့သုံးနောက်လုံးခေါင်းနဲ့တင်ခေါင်းနဲ့တက်တယ်ဘာလို့တော့ခေါင်းမလာနဲ့တော့မလို့မလို့ဒီမှာဟိုအယောက်ကြီးတိုင်းရအောင်မှာဒီတော့ဟိုဆောင်နဲ့ကစားသမားနဲ့ခေါင်းမလာနဲ့တွဲအိတ်ပါချင်းမိုးလေးနည်းနည်းယူရတယ်ဗျာနော်ဖုန်းကလည်းဝေးပါဝေးပါလူနည်းနည်းဝေးသွားရပြန်နော်ဟုတ်အိတ်ဖြစ်သွားပြန်နော်ပြန်သွားတာနော်ဆက်သွားတယ်ကျောင်းဆရာရိုးရိုးတို့ပြန်လာအဖွင့်ကမစိုးပြန်နော်ကျောင်းဆရာဘယ်နဲ့ထိုးပြတာပြန်လာရှုံးထားတာဗျာနော်ကဘူးတော်တော်ယော့တယ်မိုးပြသူကကြောက်ကြောက်ဆိုင်းတယ်ယော့တော့ဒါကြီးလည်းဟုတ်အဲ့လေပုံပိုက်မှာကြောင့်မို့အိတ်ဟုတ်ပါဗျာခေါင်းတက်ကြတာလည်းကဘူးကတော့မေးကြောင်တွေ့ရင်တော့ပဲဒါကြီးတော့ကျွန်တော်ကြမေးတယ်။အဲခေါင်းကြတော့ဒီဘက်ကဟိုလိုက်မနေတဲ့အပါကူကြတော့မေးတာဖြစ်တယ်။ဒီခိုင်းနေတော့ချတာ။ခေါင်းကောင်းခိုင်းနေတော့အဲ့မှာတပေါက်ကျော်ချတော့ဘူး။မခန့်နဲ့နော်။အဲ့ဒါကောင်းပါလေ။အဲ့ဒါကောင်းပါလေ။ကျွန်တော်ရဲ့ခေါင်းကိုဆက်နှိုင်းနေတယ်ဒီမှာ။ဆက်နှိုင်းနေတယ်နော်။ဘောင်းဟုတ်အိတ်ပါဗျ။ဟိုဒီကျွန်တော်စတုံးနဲ့တပူရှင်းမှာပါနော်။အဲ့တော့
ไปเลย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 ไปเ
စီရဲ့ဆိုတဲ့ဆက်ပြီးတော့လွှင့်ပေးပါမယ်အားကျေးဇူးပါတယ်နော်